ပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာကျွန်တော်တို့ဒီ cell quad တွေကိုကျွန်တော်တို့နာမည်ပေးတဲ့သင်ခန်းစာကိုလေ့လာကြည့်ကြမှာဖြစ်ပါတယ်။ Okay အဲ့တော့ cell quad တွေမှာသူတို့ရဲ့သက်ဆိုင်ရာနာမည်တွေရှိတယ်။အခုကျွန်တော်တို့ဒီပေါ်ဘက်ကျွန်တော်တို့ဘယ်ဘက်ပေါ်ဘက်တောင်းလေးမှာဆိုရင်ကျွန်တော်တို့ဒီမှာ A1 ဆိုပြီးပေါ်နေ name box လို့ခေါ်တယ်။အခုကျွန်တော်တို့ဒီပြထားတဲ့အရာလေးဒီ name box ဖြစ်ပါတယ်။နော်အဲ့တော့ name box မှာအခု A1 လို့ပေါ်နေရဆိုတော့ကျွန်တော်တို့ဒီ A နဲ့ 1 နဲ့စုံတဲ့အကွက်ကိုကျွန်တော်တို့ဒါ selection ဝင်နေလို့ဖြစ်ပါတယ်။ဒီမှာတော့ကျွန်တော် message လောက်ထားတဲ့အတွက်တစ်ခုလုံးကိုပုံနေအဲ့တော့တခြား cell quad တစ်ခုကျွန်တော်လိုက်ထောက်ကြည့်လိုက်မယ်တခြား cell quad တစ်ခုပေါ်ကိုကျွန်တော်တို့ mouse ထောက်လိုက်တာနဲ့အခုထောက်ထားတဲ့ cell quad ရဲ့ name box ကိုသူကပေါ်ပြပေးတာဖြစ်ပါတယ်အဲ့တော့တခြားနောက်တစ်ခုရွှေရင်ဒီမှာ G4 ဆိုပြီးပြောင်းသွားတယ်နောက်တစ်နေရာရွှေရင်ကျွန်တော်တို့ဒီမှာ I5 ဆိုပြီးပြောင်းသွားတယ်ဒါဟာသူ့သက်ဆိုင်ရာဒီအခုကျွန်တော်တို့ဒီ session ဒီဘယ်အကွက်မှာရောက်နေသလဲဆိုတော့သိချင်တယ်ဆိုရင်ကျွန်တော် name box ကိုတွားကြည့်လို့ရပါတယ်နော်ကျွန်တော်တို့ column I ကျွန်တော်တို့ row 5မှာအခုဒီ cell quad ဒီကျွန်တော်တို့ active ဖြစ်နေတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကဒီ cell name တွေကိုကျွန်တော်တို့ကနာမည်ပေးလို့ရတယ်နော်နာမည်ပေးလို့ရရဲဆိုတဲ့နေရာမှာကျွန်တော်တို့ကဒီသူ့ရဲ့ဒီ column တိုင်းက name တွေပြန်ပေးလို့မရဘူးနော်အဲ့တော့အခြားနာမည်တစ်ခုပေါ့ဟိုကြိုက်တဲ့နာမည်တစ်ခုကိုကျွန်တော်တို့ပေးမယ်နောက်ဒီ cell range နာမည်ပေးတဲ့အခါမှာကျွန်တော်တို့ကပေးနည်း၃မျိုးရှိတယ်เนาะ directly name box ဆိုအခုကျွန်တော်တို့မြင်တွေ့ခဲ့ရတဲ့ဒီ name box ပေါ့အပေါ်က name box နေရာမှာ direct သွားရိုက်ထည့်တာမျိုးရှိတယ်နောက်တစ်ခုက formula text bar ကနေပြီးတော့ကျွန်တော်တို့ create from selection ကနေသွားလို့ရတယ်ဆိုတော့ဒီမှာ formula tab bar နောက် formula tab bar မှာကျွန်တော်တို့ဒီမှာ define name group ဆိုတာရှိတယ်အဲ define name group မှာဒီမှာ create from selection ဆိုတာရှိတယ်ဒီကနေသွားလို့ရတယ်နောက်တစ်ခုက name manager or define name နဲ့ကျွန်တော်ဒီမှာ name manager ဆိုတာရှိတယ်အပေါ်မှာကျွန်တော်တို့ defining ဆိုတာရှိတယ်ဒီကနေသွားပြီးတော့ကျွန်တော်တို့ဒီ cell rate တွေကိုကျွန်တော်နာမည်ပေးလို့ရတယ်ဆိုတော့အခုပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ directly name box ဆိုတဲ့ကျွန်တော်တို့ဒီ name box ကနေ direct နာမည်ပေးပြီးတော့ကျွန်တော်တို့သုံးမယ်เนาะအဲ့တော့ဒီ cell rate နေလိုက်เนาะကျွန်တော်တို့ cell quad တစ်ခွက်တည်းမဟုတ်ဘဲနဲ့ကိုကြိုက်တဲ့ cell rate cell quad တွေကိုအားလုံးယူပြီးတော့ကျွန်တော်တို့နာမည်ကိုရဲပေးထားလို့ရတယ်အဲ့တော့ဒီ cell rate နာမည်ပေးတာတွေကဘယ်နေရာမှာသုံးဝင်လဲဆိုကျွန်တော်တို့ဒီ formula တွေရေးတဲ့အခါတွေမှာကျွန်တော်တို့ cell quad တွေအများကြီးသုံးနေရတူတဲ့အခါတွေမှာဒီ cell quad တွေကိုကျွန်တော်တို့တစ်ခွက်ချင်းသွားပြီးတော့ select မှတ်မနေတော့ဘူးเนาะဒီကိုလိုချင်တဲ့ cell quad အားလုံးကိုကျွန်တော်တို့က select ပေးထားပြီးတော့ဒီ name box မှာကျွန်တော်တို့ကနာမည်ပေးထားပြီးတော့မှာ formula တွေကိုပေးထားတဲ့နာမည်လေးရိုက်ထည့်လိုက်တဲ့အခါမျိုးမှာဆိုရင်ဒီ cell rate တွေနာမည်ပေးတဲ့အလုပ်ကအလုပ်ဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ပထမဆုံးဒီမှာဒီဈေးဆိုင်၃ဆိုင်ပေါ့ short 1 short 2 short 3ရဲ့သူတို့ဒီရောင်းရတဲ့တန်ဖိုးတွေเนาะအဲ့တော့ရောင်းရတဲ့တန်ဖိုးပထမဆုံးကျွန်တော်တို့ဒီမှာ short 1မှာဆိုရင်ကျွန်တော်တို့ဒီပစ္စည်း၅မျိုးရှိတယ်ဒီပစ္စည်း၅မျိုးရဲ့ကျွန်တော်တို့ဒီဘာတွေလဲဆိုတော့ဒီတန်ဖိုးတွေအားလုံးကိုကျွန်တော်တို့ကပေါင်းချင်တာဒီတန်ဖိုးတွေအားလုံးကိုကျွန်တော်တို့ပေါင်းချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလုပ်ပေးမလဲဆိုတော့ဒီကြည့်မယ်ဆိုရင် short 1မှာဆိုရင်ကျွန်တော်တို့ဒီမှာ B9 B10 B11 B12 B30 ဒါတွေကိုကျွန်တော်တစ်ခုချင်းလိုက်မပေါင်းချင်တော့ဘူးမပေါင်းချင်ဘူးဆိုရင်ဒီ၅ခုလုံးကိုကျွန်တော်တို့က select ပေးလိုက် okay select ပေးပြီးတော့ကျွန်တော်တို့ကဒီ name box မှာတွားပြီးတော့နာမည်တစ်ခုပေးထားလိုက်အဲဆိုရင်ဒီမှာ short 1လို့ပေးလိုက် short 1 okay ပြီးရတယ် enter ခေါက်လိုက်အဲဆိုရင်ဒီမှာ name box မှာခုကျွန်တော်တို့ selection ပေးထားတဲ့၅ခွက်ဒီ short 1လို့ပြောင်းသွားတယ်ဆိုတော့ဒီ name box ရဲ့ဘေးမှာလည်းကျွန်တော်တို့ဒီအောက်ဘက်ကိုပြထားတဲ့မြားလေးရှိတယ်ဒီမြားလေးကိုနှိပ်ကြည့်လိုက်နှိပ်လိုက်တော့ကျွန်တော်တို့ပေးထားတဲ့ဒီ name လေးတွေဒီမှာပေါ်လာတယ်ပေါ်ပြပေးလာတယ်ပေါ့နော်ဆိုတော့ကျွန်တော်တခြားနေရာကို click လိုက်တာနဲ့ကျွန်တော်တို့ဒီအခု click လိုက်တဲ့ဒီ cell quad ရဲ့ name box ကိုပေါ်ပြပေးတယ်ဟုတ်ပြီကျွန်တော်တို့ခဏနေရာဒီပေးထားတဲ့၅ခုရဲ့ကျွန်တော်တို့ဒီ cell quad တွေကိုကျွန်တော်တို့ကဒီ name box ကိုပြန်ခေါ်လိုက်မယ်အဲ့တော့ short 1ကိုပြန်ခေါ်ကြည့်လိုက်မယ် short 1ကိုပြန်နှိပ်ကြည့်လိုက်တဲ့အခါမှာသူ့ကျွန်တော်တို့နာမည်ပေးထားတဲ့ cell quad ၅ခွက်လုံးကိုဒီ Excel ကနေပြီးတော့ auto selection လုပ်ပေးတာဖြစ်ပါတယ်ဆိုတော့အဲ့လိုပဲဒီနောက်ကကျွန်တော်တို့ short 2ရှိတယ် short 3ရှိတယ်အဲ့တော့ short 2ရဲ့စုစုပေါင်းတန်ဖိုးကိုလည်းသိကျင်တယ် short 3ရဲ့စုစုပေါင်းတန်ဖိုးကိုလည်းသိကျင်တယ်နော်အဲ့တော့ဒီ short 2ရဲ့ကျွန်တော်တို့ဒီ cell quad ၅ခွက်ကို select မှတ်မယ်ပြီးရင် name box မှာကျွန်တော်တို့ဒီကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဒီမှာတော့ access ဆိုပြီး short 2ဆိုပြီးတော့နာမည်ပေးလိုက်မယ် okay အဲဆိုရင်ဒီ၅ခွက်လုံးကို select မှတ်သွားပြီးရင်ကျွန်တော် short 3ကိုလည်းတော့ select မှတ်မယ်ပြီးရင်ဒီမှာကျွန်တော်တို့ဒီ SA ဆိုပြီး short 3ဆိုပြီးတော့နာမည်ပေးထားလိုက်ဆိုတော့ကျွန်တော်တို့ကဒီတစ်ခုခုရွေးလိုက်တာနဲ့ကျွန်တော်တို့ရွေးလိုက်တဲ့ဒီနာမည်ပေးထားတဲ့ cell quad တွေကိုဒီမှာသွားပြီးတော့ selection မှတ်တယ်ဆိုတော့ဒါဇာတ်တိုက်ဖြစ်နေတဲ့ cell quad တွေမှာ selection ပေးလို့ရတာလားဆိုတော့မဟုတ်ပါဘူးเนาะကျွန်တော်တို့ကဒီ cell quad ကိုပေးချင်တဲ့ cell quad တွေကိုပဲတည်တဲ့ selection ပေးပြီးတော့လဲကျွန်တော်တို့ကဒီ name box မှာသွားပြီးတော့
နာမည်ပေးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ဒါကတော့ပထမ short 1ရဲ့ total စုစုပေါင်းကိုရခြင်းနဲ့short 2ရဲ့ total စုစုပေါင်းရခြင်းနဲ့ short 3ရဲ့ total စုစုပေါင်းရခြင်းနဲ့ဆိုတော့ဒီမှာ formula ရေးကြည့်ကျွန်တော်ပေါင်းခြင်းကိုရခြင်းတာဖြစ်တဲ့အတွက် equal sum sum function ကိုသုံးမယ်ပြီးရင်ကျွန်တော်တို့ဒီခုဒီ5ခုဒီကျွန်တော်တို့ short 1လို့ပေးခဲ့တာဖြစ်တယ်ကျွန်တော်တို့ပေးခဲ့တဲ့နာမည်လို့ရိုက်ထည့်လိုက် SHOB short 1ကိုကနာမည်ပေးခဲ့တာဘာနာမည်ပေးခဲ့တာလည်းမသိဘူးဆိုရင်ဒီ name box မှာတစ်ချက်ပြန်သွားကြည့်လို့ရတယ်ဆိုတော့ဒီမှာ short 1လို့ရိုက်လိုက်တာနဲ့အခုကျွန်တော်တို့ဒီမှာပေးထားတဲ့ selection ကို easy ကသွားပြီးတော့သူ့လိုပြပေးတာဖြစ်ပါတယ်အဲ့တော့ဒီမှာ green page ကျွန်တော်တို့ဒါ under ကောက်ကြည့်လိုက်ဒါဆိုရင်သူ့လိုဒီမှာ short 1ရဲ့စုစုပေါင်းတန်ဖိုးတွေဒီလောက်ပါဆိုတော့ပေါင်းပြသွားတယ်ဆိုတော့ဒါကလွယ်သွားပြီကျွန်တော် name range ပေးပြီးလုပ်မယ်ဆိုရင်ကျွန်တော်တို့ဒီ cell ကွက်တွေအများကြီးချပေါင်းနေစရာမလိုတော့ဘူးเนาะကျွန်တော်တို့ဒီ cell rate နေ A ဘလောက် A9 အားနေတခါ A30 ထိပေါင်းနေဆိုတာလေလောက်စရာမလိုတော့ဘူးဒီပေးထားတဲ့နာမည်လေးရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ဒီမှာဟိုလိုပေါင်းသွားပြီအဲ့လိုပဲကျွန်တော် short 2မှာဆိုလဲ equal Jameson or ကျွန်တော် SHOB short 2ဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်တာနဲ့ short 2ရဲ့တန်ဖိုးတွေပေါင်းသွားမယ် short 3ဆိုလဲအဲ့လိုပဲ equal Jameson or SHOB short 3ဆိုပြီးကျွန်တော်ပေါင်းလိုက်တာနဲ့ဒါဆိုရင် short 3ရဲ့တန်ဖိုးအားလုံးသူပေါင်းပြီးသွားတယ်ဆိုတော့ဒီမှာစုစုပေါင်း sign တစ် sign ချင်းကြီးကျွန်တော်စုစုပေါင်းတန်ဖိုးကို cell name တွေကိုကျွန်တော်တို့ cell rate တွေကိုကျွန်တော်တို့ဒီနာမည်ပေးပြီးတော့လုပ်လိုက်တယ် okay ဟုတ်ပြီကျွန်တော်တို့ဒီ sign 1 sign 2 sign 3ရဲ့ကျွန်တော်တို့စုစုပေါင်းတန်ဖိုးတွေတော့ဒီသွားပြီအောက်မှာကကျွန်တော်3 short total ဆိုတာရှိတယ်เนาะဒီ3 sign လုံးရဲ့ကျွန်တော်တို့စုစုပေါင်းသိကျင်တယ်ဆိုရင်လည်းအဲ့လိုပဲကျွန်တော်တို့အများကြီးဒီ live မပေါင်းကျင်တော့ဘူးတစ်ခုချင်းတွေကိုကျွန်တော်တို့မပေါင်းကျင်တော့ဘူးဆိုရင်ကျွန်တော်တို့ဒီပေါင်းကျင်တဲ့ cell range တွေကိုကျွန်တော်တို့ select ပေးလို့ရတယ်။နောက်အခုကျွန်တော်တို့ဒီတန်ဖိုးကိုကျွန်တော်တို့ select မှတ်ထားမယ်ပြီးရင်ကျွန်တော် keyboard ကနေ control ကိုပြီးတော့မှနောက်ထပ်စုစုပေါင်းတန်ဖိုးတစ်ခု select မှတ်ပြီးရင်နောက်ထပ်စုစုပေါင်းတန်ဖိုးတစ်ခုကို select မှတ်မယ်။ select ပေးပြီးကျွန်တော်တို့ကဒီ name box မှာသွားပြီးတော့ကိုယ်နာမည်တစ်ခုပေးလိုက်။ဒါက all short လို့ပေးလိုက်။အဲ့ဒါ all SHOB short sign အားလုံးပေါ့နော်အဲ့တော့ sign အားလုံးဆိုပြီးကျွန်တော်တို့ဒီ sign အားလုံးဆိုတဲ့ဟာကိုရွေးလိုက်တာ ਨੇ ဒီမှာ selection ဝင်နေတယ်နော်ဆိုတော့ကျွန်တော်တို့ကဒီမှာဒီစုစုပေါင်းကိုလိုချင်တဲ့အခါမှာ equal at Jameson or ALL or SHOB or short ဆိုပြီးကျွန်တော်နှိပ်လိုက်တာ ਨੇ ကျွန်တော်တို့ကဒီ sign 3ခုရဲ့ထွက်ထားတဲ့စုစုပေါင်းတန်ဖိုးတွေကိုကျွန်တော်တို့ကဒီမှာဖော်ပြပေးရဖြစ်ပါတယ်နော်ဒါတော့ကျွန်တော်တို့ဒီစုစုပေါင်းရထားလို့တန်ဖိုးတွေကိုကျွန်တော်တို့ကအလွယ်တကူကျွန်တော်တို့က selection ပေးလိုက်တာမဟုတ်ဘူးကငါတော့ဒီ3ခုလုံးကိုပြန်ပြီးတော့နာမည်တစ်ခုပေးမယ်ဆိုလည်းရတယ်เนาะဘယ်လိုပေးလို့ရလဲဆိုတော့ကျွန်တော်ဒီကနေစပြီးကျွန်တော် selection ပေးမယ်ပြီးရင်နောက်ထပ်ဒီဘက်ကိုကျွန်တော်တို့ selection ပေးတင်တာဖြစ်တဲ့အတွက် keyboard ကနေ control key ကိုနှိပ်ပြီးဖြည့်ပြီးအောက်ကိုဆွဲအဲဆိုရင်ဒီမှာ selection ကျွန်တော်တို့နှိပ်တဲ့ဟာလေးတွေပဲ selection ဝင်နေတယ်နောက်တစ်ခုကလည်းဒီဘက် short 3ကိုလည်းကျွန်တော်တို့က selection ပေးမယ်ဒါကိုလည်းနာမည်တစ်ခုပေးเนาะခဏနေရာကြီးနေအတူတူပဲเนาะခဏနေတန်ဖိုးထွက်ပြီးတဲ့တွေကိုကျွန်တော်တို့ကသုံးတာအဲ့တော့ကျွန်တော်တို့ဒီမှာ okay ဟုတ်ပြီဒီမှာနာမည်ကိုပေးလိုက်မယ် SHOBF short เนาะအဲဒီချားနေရာကိုကျွန်တော် select မလိုက်တာ ਨੇ name box မှာပြောင်းသွားပြီအဲ့တော့ကျွန်တော်တို့ဒီမှာ SHOBF short ဆိုတော့ယူလိုက်တာ ਨੇ ကိုဒီမှာ selection ဖော်ပြပေးတယ်เนาะကျွန်တော်ပေးထားတဲ့ဟာလေးတွေကိုကျွန်တော်သူကဒီ record လုပ်ပြအောင်မှတ်သားပေးတယ်အဲ့လိုပဲ all short နေရင်ကျွန်တော်ဒီမှာ all short ဆိုတာလေးပြတယ်အဲ့တော့ဒီ SHOB ရဲ့ short ဆိုတာနေရော formula ရေးလို့မရဘူးလားဆိုရပါတယ်။ Okay ကျွန်တော်ဒီအောက်ကိုပဲ formula 2မျိုးရေးပြတာ။မစလောက်လိုက်မယ်ပြီးရင်ကျွန်တော်ညီညာချင်း Jameson function သုံးကြည့်မယ်။ပြီးရင် SHOBS short လို့ရေးလိုက်တာ ਨੇ ကျွန်တော်ဒီမှာနော်သူပေးထားတဲ့ name box ကိုတွားပြီး selection ပေးတယ်။အဲ့တော့ဟုတ်ပြီ formula တွေအများကြီးရေးနေရတယ်ကျွန်တော်တို့short short ခက်နေအောင် cell တွေအရှိကြီးတွေမရေးတော့ဘူးခုလို cell nameနေတွေပေးပြီးတော့ကိုပေးခြင်းနဲ့ပေါင်းခြင်းနဲ့ຢာလေးကိုကျွန်တော်တို့က selection မှတ်ပြီးတော့ဒီ name box မှာနာမည်လေးတွေပေးထားလိုက်တာ ਨੇ ကျွန်တော်တို့လည်းကူကူနဲ့တိုးတိုးနဲ့ကျွန်တော်တို့ formula လေးတွေရေးလို့ရပါတယ်ဆိုတော့ဒါလွယ်ကူတယ်နောက်သိလဲသိထားတဲ့နဲ့ Excel ကိုအသုံးပြုနေတဲ့လူတွေ formula တွေနဲ့အလုပ်လုပ်တဲ့လူတွေဟာအစဒီမှာနော်တသေး3800 okay အဲ့တော့ကျွန်တော်တို့ဒီကတန်ဖိုးတစ်ခုပြောင်းလိုက်မယ်နော် orange ဒီကျွန်တော်တို့ကဒါ4000ဘိုးမဟုတ်ဘူးဒီ size 3000ဘိုးမဟုတ်ဘူး size တစ်ဖြင့်ဒီ6000ဘိုးရောင်းရတယ်ဆိုရင်နော်ကျွန်တော်တို့ချိန်ထားတဲ့ formula တွေအားလုံးကလိုက်ပြီးပြောင်းသွားလိုက်မယ်เนาะဒီပထမဆုံး short 1ရဲ့ total ပြောင်းတယ် short 1 total ပြောင်းသွားတဲ့အတွက်ကျွန်တော်တို့ဒီ total အားလုံးစုစုပေါင်း size အားလုံးရဲ့ total တွေလည်းပြောင်းသွားတယ်เนาะဒါပြန်ဒီမှာ9000ဆိုရင်ဟုတ် okay ဒီမှာ3000ခွဲနဲ့9000
6800ဆိုပြီးတော့ပြောင်းသွားတယ်เนาะကျွန်တော်တို့ဒီကတော့ကျွန်တော်တို့ name range ပေါ့เนาะဒီ cell range တွေကိုကျွန်တော်တို့နာမည်ပေးတဲ့နီလန်ကိုသိစေချင်တာပါဒီနီလန်ကလုံးဖြစ်ပါတယ်ကျွန်တော်တို့ formula တွေသုံးတဲ့လူတွေအတွက်ဒါဆိုရင်ဒီမှာဒီ formula သုံးထားတဲ့တစ်ခါကိုထောက်ကြည့်လိုက်တာနဲ့ sum of offshore ဟုတ်ပြီ offshore ဘာမှဘာ formula လည်းမဟုတ်ဘူးเนาะ offshore ကိုပေါင်းလိုက်တာဆိုတော့ဘာကြောင့် offshore ကိုပေါင်းလိုက်ရတဲ့ဒီတန်ဖိုးရလဲဆိုတော့ကျွန်တော်တို့ကရကျင်တဲ့ဒီပေါင်းကျင်တဲ့ဟာတွေကိုဒီ name ပေါက်မှာကျွန်တော်နာမည်သွားပေးတာဖြစ်ပါတယ်ကျွန်တော်တို့ဒီ Excel ထဲမှာကျွန်တော်တို့ပေးထားတဲ့နော်ကျွန်တော်တို့ပေးထားတဲ့ဒီ name ပေါက်တွေဟာကျွန်တော်တို့ပေါ်ပြပေးနေမှာဖြစ်ပါတယ်နော်ညလေးကိုထောက်ကြည့်လိုက်ရင်သိပါတယ်တော့ကျွန်တော်တို့နောက်ရှိတစ်ခုကိုသွားကြည့်ရင်ရော name ပေါက်တွေရှိမှလားဆိုတော့ရှိမှာပဲဘာကြောင့်လဲဆိုတော့ Excel file တစ်ခုထဲမှာဖြစ်နေတဲ့အတွက်ကျွန်တော်ဒီ Excel file ကြီးထဲမှာနော် file တစ်ခုလုံးကြီးထဲမှာပါဝင်တဲ့ name ပေါက်တွေကိုပေါ်ပြပေးထားမှာဖြစ်ပါတယ်โอเคဒါဆိုရင်တော့ဒီ name ပေါက်ရဲ့ဒီအလုံးလုံးပုံကျွန်တော်တို့ဒီသုံးဝင်ပုံတွေကိုနားလေးသဘောပေါက်မယ်လို့ထင်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရနာပါတယ်နောက်ထပ်ဒီမှာလည်းကျွန်တော်ဗီဒီယိုတွေကိုဒါတက်ပြီးတော့သင်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်